ယခုနှစ်အတွင်းမြန်မာဘဏ္ဍာရေးဆိုင်ရာနည်းပညာကဏ္ဍမှာဒီဂျစ်တယ်ငွေပေးချေမှုတန်ဖိုးကအမေရိကန်ဒေါ်လာ 3.1 ဘီလီယံကျော်ရှိမယ်လို့ဂျာမနီခြေဆိုင်နမကြီးစီးရင်အင်းဆိုင်ရာသုတေသနလုပ်ငန်း Statista ကခန့်မှန်းထားပါတယ်။စီးပွားရေးလုပ်ငန်းတွေအသုံးပြုတဲ့ Alternative Financing အပိုင်းမှာတုံ့ဆွဲသူတဦးမှာဆိုရင်ဒီဂျစ်တယ်နည်းလမ်းနဲ့ပြန်မြငွေပေးငွေယူတန်ဖိုးက2023ခုနှစ်မှာအမေရိကန်ဒေါ်လာ 4,000 ခန့်ရှိမယ်လို့ခန့်မှန်းထားပါတယ်။ဒါအပြင် digital ငွေကြေးဆိုင်ရာရင်းနှီးမြှုပ်နှံမှုအပိုင်းမှာလည်း2024ခုနှစ်မှာဝယ်ငွေ36ရာခိုင်နှုန်းတိုးလာမယ်လို့မျှော်လင့်ရပြီး digital ငွေပေးချေမှုအသုံးပြုသူအရေအတွက်လည်း2029ခုနှစ်မှာ19တန်းကျော်ရှိလာမယ်လို့ Statista ကခန့်မှန်းထားပါတယ်။လက်ရှိမှာ KPSET, CBA စတဲ့ပုဂ္ဂလိကဘဏ်၈ခုကနေ application တွေကတဆင့် mobile ငွေပေးချေဝန်ဆောင်မှုတွေပေးအပ်ထားပြီး MPDPay, M-Payson, MyDeb စတဲ့ဆက်သွယ်ရေး operator တွေနဲ့ WavePay, TrueMoney, OKDollar စတဲ့ application တွေကလည်း digital ငွေပေးချေဝန်ဆောင်မှုတွေဆောင်ရွက်နေပါတယ်။မျိုးပြနေတုံးဆွဲသူတွေအနေနဲ့ဘဏ်အပါအဝင်အခြားသောမိုဘိုင်းပတ်စံအိတ်တွေကိုရွေးချယ်အသုံးပြုနိုင်ပေမဲ့နိုင်ငံလူရဲ့68ရာခိုင်နှုန်းကျော်ရှိတဲ့ကြေးလက်နေထိုင်သူတွေကတော့တယ်လီကွန်တွေဥဆောင်တဲ့ application တွေနဲ့မိုဘိုင်းပတ်စံအိတ်တွေကိုအသုံးပြုနေရတာပါဒါကြောင့်မိုဘိုင်းငွေပေးချေမှုဆောင်ရွက်နိုင်တဲ့ application တွေအနေနဲ့၎င်းတို့ရဲ့မြန်ဆန်လွယ်ကူသောစနစ်ကိုဖန်တီးပြီးကြေးလက်စည်းကွက်ကိုထိုးပေါက်ဖို့အခွင့်အလမ်းကောင်းတွေရှိနေပါတယ်ခင်ဗျာ